မိုးဆက်ဖြိုင်ဖြိုင်ဇွန်ဇူလိုင်ဆိုးတဲ့အချိန်ဒီဟာဒီမိုးဥမှာအထူးဝင်မိုးကောင်းလာချည်တယ်။မိုးနဲ့အတူကျွန်တော်တို့ channel ကဇပယ်ပင်လေးများကအဖိုးအပွင့်နေနဲ့တင့်တယ်လန်းဆန်းလာပြီးတယ်။အစိမ်းရောင်များရွယ်လွှာများကြောင့်အဖြူရောင်ပလဲပွင့်များတက်ဆင်ထားသလိုပေါ်လွင်ထင်ရှားလာပြီးတယ်။ညသားထဲမှာပလဲစင်တို့ဟူပြီးစာဖွဲ့ခြင်းစရာမိမိအိမ်မိမိခြံထဲကမြပလဲအလှကဲလေးများကိုမြင်တွေ့ရ၍ကြည်နူးရသလိုလမ်းမပေါ်မှာမြင်တွေ့ရတဲ့မြပလဲအလှပန်းလေးများကလည်းမြင်သူတို့ရဲ့ရင်ကိုကြည်နူးချမ်းမြေ့စေပါရဲ့လမ်းပေါ်ကမြပလဲအလှပန်းလေးများဆိုသည်ကတခြားမဟုတ်ပါဘူးကျောင်းဖွင့်စယခုလိုရသည်မှာနုပြိုတက်ကြွလန်းဆန်းလာတဲ့အဖြူအစိမ့်ဝတ်ကျောင်းသူကျောင်းသားသားငယ်သမီးငယ်လေးများပင်ဖြစ်ပေတယ်ကျွန်တော်တို့နေအိမ်ကတကုံမျိုးတင်မြောက်ပိုင်းမှာတည်ရှိပါတယ်ရန်ကုန်မြို့မြို့လယ်ကောင်ကျွန်တော်တို့ရုံတို့နနတိုင်းကားကိုကိုယ်တိုင်မောင်းရတော်၎င်းတခါတရံတူဖြစ်သူကမောင်းရတော်၎င်းသွားရပါတယ်ရုံတို့သွားတဲ့အခါသားတို့သမီးတို့ငယ်စဉ်ကပညာသင်ကြားခဲ့တဲ့ကျောင်းကြီးရဲ့ရှေ့ကဖြတ်သန်းသွားရပါတယ်။ကျောင်းပေါ်ကမှထမင်းဘူးထဲတဲ့ချင်းလေးတွေကိုလက်ကဆွဲပြီးအဖြူရောင်အင်ကြီးအစိမ်းရောင်စကတ်လေးများဝတ်ဆင်ထားတဲ့မူလာတဲ့အရွယ်ကလေးငယ်များကိုမြင်ရလိုက်တိုင်းကျွန်တော်သမီးငယ်လေးရဲ့ငယ်စဉ်ကအဖြစ်အပျက်ကလေးကိုအမှတ်ရမိပါတယ်။ကျွန်တော်မှသားသမီး၃ယောက်ရှိပါတယ်အကြီးနဲ့အငယ်ဆုံးကသားဖြစ်ပြီးသမီးကအလက်ဖြစ်လေလွန်ခဲ့တဲ့21နှစ်ကာလကကျွန်တော်တို့မိသားစုကမင်္ဂလာတောင်ညွတ်မြို့နယ်မှာနေထိုင်ပါတယ်သားကြီးက9နှစ်စတုတ္ထတန်းသမီးက9နှစ်သူငယ်တန်းအရွယ်သားအငယ်လေးကမမွေးသေးပါဘူးသမီးကငယ်စဉ်ကတည်းကစကားအလွန်တတ်ပါတယ်စာဖတ်ဝါသနာပါပြီးအရာရာကိုစူးစမ်းလိုစိတ်ရှိပါတယ်အဲ့အချိန်ကကျွန်တော်ကမူလအလဲအလုတ်ကင်ကအငိမ့်စားယူပြီးစာဖြစ်ပါတယ်။စာအုပ်စာပေထုတ်ဝေလုပ်ငန်းလုပ်ကင်ကစားဖြစ်ပြီးအလုတ်သိမ့်မများပါဘူး။သားနဲ့သမီးကိုကိုယ်တိုင်ကြောင်းပို့ကြောင်းကြိုလုပ်နိုင်သေးပါတယ်။သားကြီးတတိယတန်းအရွယ်မှာရန်ကင်းနယ်မြို့ရှိကျောင်းတကျောင်းမှာထားကသမီးကိုတော့ဗဟန်းမြို့နယ်ကဝင်းကဘာမူချိုကျောင်းမှာထားပါရဲ့။သားကိုအရင်သွားကြိုပြီးအပြန်မှာသမီးကိုတခါတည်းခေါ်ကနေအိမ်သို့ပြန်ကြပါရဲ့။မနဲ့ကျောင်းပို့တဲ့အချိန်မှာကျွန်တော်တူရဲဖြစ်တော့လေညနေကျောင်းဆင်းချိန်မှာတော့ဇနီးတွေပါလိုက်ပြီးကြိုပါရဲ့။သမီးမူချိုကာလတစ်နှစ်ပြီးတဲ့အခါသူ့ကိုယ်နဲ့တကြောင်နဲ့ထားလိုက်ရာသားနဲ့သမီးကိုတပြိုင်တည်းကြိုရရတာကြောင့်အဆင်ပြေလာပေတယ်။သမီးကမူချိုအဆင်ကသူငယ်တန်းအဆင်သို့တက်ရောက်ရမှာဖြစ်တာကြောင့်အထူးပင်တက်ကြွပျော်ရှင်နေလေတယ်။တစ်လနှစ်လကနေ3လလကြာတဲ့အခါကျောင်းမှာအတော်ပင်ပျော်နေလေတယ်။သူ့အတန်းလေးကတငယ်ချင်းတွေအကြောင်းဆရာမတွေအကြောင်းကိုနေ့စဉ်ကျောင်းကပြန်လာတိုင်းကြားရတတ်တယ်။အိမ်အပြန်ကားပေါ်မှာသားမိသားဖလေးဦးမှာသမီးရဲ့အတန်းလေးကစီစီဝေ၍နေပါတယ်။သမီးတငယ်ချင်းလေးအိမ်ရနာအောင်ကသမီးနဲ့အတူတူထိုင်တာအမေရဲ့သူကသင်္ချာတိတ်တော်တယ်။တခါတလေတော့လေဘယ်သူကဖြစ်စားမရဘူးဘယ်သူကလည်ရေးလှတယ်ဘယ်သူကတိတ်ဆော့တာပဲစသလိုတနေ့တမျိုးမယိုးရအောင်ကြားရတတ်ချည်တယ်အမေရေဒီနေ့လေဆရာမကဣရွှေစင်ဦးတို့စောင့်တွန်ပစ်လိုက်တာအဝေးကြီးကိုရောက်သွားရောဟေးကျွန်တော်မျက်လုံးပြူးသွားတယ်သူ့အမေလည်းအံ့ဩသွားလေတယ်သူကဆရာမစာမေးတာမရလို့လေဆရာမကတိတ်ဆိတ်တိုတက်တာအမေရဲ့သမီးတို့ဆရာမအတန်းပိုင်ကအလွန်စိတ်တိုတက်ကြောင်းချက်ခနဲ့ဆိုကျိမောင်းငေါငန်းကလက်မြန်လှကြောင်းသမီးပြောပြတာကြောင့်ကြားသိနေရပါတယ်တခါတလေလေသမီးရဲ့တငယ်ချင်းမလေးငိမ့်အင်းနဲ့အင်စာတွေလုံမလာလို့စ
ဆရာမကခေါင်းခေါက်လိုက်တာတော်တော်နာသွားလို့သူငိုရာလို့ပြောပါတယ်ဒါပေါ့သမီးရဲ့ကျောင်းသားဆိုတာစာကျိုးစားရမှာပေါ့ဆရာမကသမီးတို့ကိုကောင်းစေခြင်းလို့ရိုက်တာပေါ့သမီးရဲ့သူ့အမေကသမီးကိုနှစ်သိမ့်စကားပြောနေပါတယ်ကျွန်တော်ကတော့ကားမောင်းနေရင်အင်းငါသမီးအလှည့်ဘယ်နေ့များရောက်လာမလဲလို့တွေးနေမိပါတယ်သိတော့မကြလှပါဘူးနောက်တစ်ပတ်ခန့်အကြာမှာသမီးအလှည့်ရောက်တော့ပါတယ်အဲ့ဒီနေ့ကအိမ်အပြန်ကားပေါ်မှာသူ့အမေနဲ့သမီးကနောက်ခန်းကနှစ်ယောက်ထိုင်ကုန်မှာထိုင်ပါတယ်ကျွန်တော်ကကားမောင်းကျွန်တော်ဘေးမှာသားကြီးထူးထူးခြားခြားသမီးကနှုတ်ဆက်နေပါတယ်အတော်ကြာမှအမေသမီးဒီเจ้าမှမနေချင်တော့ဘူးအမေသမီးကိုကြောင်းပြောင်းပေးပါဟင်ဘလို့ဖြစ်ရတာလဲရုတ်တရက်ပြောလာတဲ့သမီးရဲ့စကားကြောင့်သူ့အမေလည်းအတော်ပင်အံ့ဩသွားလေတယ်နောက်ကြည့်မှန်ကတဆင်လှမ်းကြည့်လိုက်တော့သမီးမျက်နှာလေးကငိုမဲမဲသမီးကနန်းတွက်တာမှားလို့လေအဲ့ဒါကိုအမေရဲ့ဆရာမကသမီးကိုဆူလဲဆူသပင်လဲဆွဲဆောင်ပြီးစာအုပ်ကိုလွှတ်ပြစ်လိုက်တယ်။သမီးဖြစ်ရှက်လိုက်တာ။သမီးဒီเจ้าမှမနေချင်တော့ဘူး။အမေဖေကြီးသမီးကိုကြောင်းပြောင်းပေးနော်။သမီးကိုချက်ချင်းဘာပြန်ပြောရင်ကောင်းမလဲစဉ်းစားနေစင်ပါပဲ။သမီးကသူ့ကောင်းပေါ်ကသပင်လေးတွေစမ်းကြည့်ကဒီမှာအမေကြီးကြည့်ပါဦး။အခုတော့သမီးစပင်လေးတွေပါလာသေးတယ်သမီးကသူ့စပင်လေးတွေကိုပြတော့သူ့အမေရောကျွန်တော်ပါစိတ်မကောင်းကြပါဘူးငါးနှစ်ကြာကြာသမီးလေးရဲ့စိတ်ခံစားမှုကိုဘလို့ပြေပြောက်အောင်လုပ်ပေးရပါမလဲတကယ်တော့သမီးကအသားဖြူဖြူဖွေဖွေမျက်လုံးဝိုင်းဝိုင်းလေးနဲ့လူချစ်လူခင်များပါတယ်ဝိနန်းလောကတုံးကကျွန်တော်အုပ်ချုပ်မှုအောက်အရာရှိငယ်များကသမီးကိုအလွန်ချစ်ကြပါတယ်။အမဲပြုံးပြုံးချိုချိုနေတတ်တာကြောင့်သမီးကိုချိုချိုလို့ပဲခေါ်ကြပါတယ်။အမည်ရင်းကိုပဲမသိကြပါဘူး။အခုတော့ချိုချိုကငုံငုံဖြစ်တော့မယ်။အဲ့ဒီနေ့ညနေကသမီးမျက်နှာလေးညိုပြီးမှိုင်းနေပါတယ်။ကြောင်းပြောင်းချင်နေဆိုပြီးသူ့အမေကိုရောကျွန်တော်ကိုပါတရွတ်တို့ပြောပါတယ်။ကျွန်တော်ကသမီးကိုချော့ရတယ်အဖေကြည့်ပါဦးမယ်သမီးရဲ့ဒီเจ้าကိုရဖို့တောင်းအဖေတို့မနေစူးစမ်းထားရတယ်အဖေကိုနည်းနည်းတော့အချိန်ပေးနော်ကျွန်တော်စာကြည့်စပွဲလေးမှာသမီးကလာထိုင်နေကျွန်တော်ကသမီးရဲ့သပင်လေးတွေကိုပွတ်သက်ချော့မော်ရင်းပြောရတယ်ထို့စဉ်အိမ်ရှိကန်းကသားကြီးနဲ့ကျွန်တော်တို့မှအမူကျွန်တော်အမအကြီးဆုံးရဲ့သမီးတို့ရုပ်ရှင်ဇလန်းနာမည်ဟွက်တန်းကစားနေကြတယ်နေအောင်ပါရဲ့ခင်တန်းတို့မိတန်းတို့ပါရဲ့ဇကားနာမည်က၃လုံးနဲ့အဲ့ဒါဘာကားလဲအမူကြီးကမေးတော့သားကြီးအိမ်မာတော့တတလို့ခေါ်တယ်။တကြံမိုးအပြည့်မှန်နဲ့တော်တယ်။ကဲတတအလက်တတကသူ့အလက်မှာလွင်မိုးပါတယ်။ခိုင်သိန်းကြီးပါတယ်။ခိုင်သိန်းကြီးနာမည်ကမတ်ပုတ်ကျိုးတဲ့အဲ့ဒါဘာကလဲ။အမှုကြီးကစဉ်းစားတယ်။သို့တော့မပြေနိုင်ဘူး။မတည်ဘူးကွာပန်းပေးတယ်။ဟေးတို့နိုင်နေကွာဆိုပြီးတတကပျော်ရှင်စွာလက်ခုပ်တီးတယ်။အမှုကြီးကထိုစဉ်ကအသက်30ကျော်ကျော်ရှိပြီ။ဦးလေးဖြစ်သူကျွန်တော်တို့အိမ်မှာသူ့မောင်နဲ့သူ့ညီမကိုချစ်လွန်းလို့အတူလာနေတာစောင့်ရှောက်ပေးခြင်းဖြစ်ပါရဲ့။ခလေးနှစ်ယောက်ပျော်အောင်ကစားနည်းတွေလည်းသူပဲတီထွင်ကအဖော်ပြပေးအဖော်ပြုပေးနေခြင်းဖြစ်ပါရဲ့။အဲ့ဒီနေ့ကအမှုကြီးနဲ့တာတာတို့ပန်းပေးတန်းကစားနေကြတာအတော်ကြပါရဲ့တယောက်ကပန်းပေးတယ်ဆိုလိုက်တယောက်ကတို့နိုင်နေလို့အွန်လိုင်းနဲ့မောင်နှမနှစ်ယောက်ပျော်နေကြပါရဲ့အဖေပန်းပေးတယ်ဆိုတာဘာလဲရင်
ငါးနှစ်ကျော်အရွယ်ကလေးသာရှိတဲ့သမီးကပန်းပီးရဆိုတာသိနားမလဲကျွန်တော်ပေါင်ပေါ်မှာခေါင်းတင်ပြီးပလက်လန်အိမ်ရင်မေးပါတယ်ဩသမီးရဲ့ပန်းပီးရဆိုတာအရှုံးပီးရလို့ပြောတာပေါ့အဖေတို့အညာမှာစကဝတ်ရင်လဲအဲ့ဒီလိုပန်းပီးရန်ကစားကြတယ်လေဩအဲ့ဒီလိုလားသမီးကဇက်ကနေထထိုင်းနေပြီးတော့မေးပြန်နေဒါဆိုအဖေပန်းပေးခံရတဲ့သူကပျော်သွားတာပေါ့နော်ဒါပေါ့သမီးရဲ့သူကအနိုင်ရတော့ပျော်သွားတာပေါ့အော်အဲ့ဒီညကသမီးကတော်တော်နဲ့အိမ်မပြောအဖေနဲ့အမေကြားမှာအိမ်ရင်သမီးဟိုဘက်လက်ဒီဘက်လက်လုံနေတာကိုသူ့အမေရောကျွန်တော်ပါသိကြတယ်သို့တော့မသိချင်အောင်ဆောင်ရွက်နေလိုက်ပါတယ်နောက်တနေ့မနက်စောစောကြောင်းသွားဖို့ပြင်ကြဆင်ကြတယ်မနက်စာကျွေးတော့လဲသမီးကပုံမှန်စားတယ်သူ့အမအမူကြီးတနခါလိမ့်ပြီးတော့လဲကြီးကြီးပြူပြူအလင်းခံနေကျွန်တော်တို့ဇနီးမောင်နှံမမနေ့ကကိစ္စကြောင့်သမီးတခုခုထပ်ပြီးပြောမှစိုးရိမ်နေယခုတော့သမီးကဘာမှမပြောလို့တော်ပါသေးတယ်မောင်နှမနှစ်ယောက်ကိုကားပေါ်တက်ခိုင်းပြီးကျွန်တော်ကရင်မောင်းနေရာမှာဝင်ထိုင်ကနေသူ့အမေကလက်ထဲမှာကင်ထားတဲ့စပယ်ပန်းကုန်းကလေးကိုသမီးရဲ့ဥကောင်းပေါ်မှာပန်ပေးရန်ပြင်ဆင်နေတယ်။ဖြူမွေးကြူမွေးလာတဲ့စပယ်ပန်းကလေးများကိုသူ့အမေကအစောကြီးထကစိတ်ရှည်လက်ရှည်တီးကုန်းပြီးသူ့သမီးလေးရဲ့ခေါင်းပေါ်မှာဟိုဘက်ဒီဘက်ကလေးကလေးညှက်၍ပြန်ပန်ပေးနေကြ။သမီးကလည်းအမျက်တနှိုးပန်နေကြသို့တော့အမေဒီနေ့သမီးမပန်တော့ဘူးဟေးဘာလို့လဲသမီးရဲ့ကျွန်တော်ကသူတို့သားမိကိုလှမ်းကြည့်လိုက်တယ်အမေဖြစ်သူရဲ့အမေကိုသမီးကအေးအေးဆေးဆေးပဲပြန်ဖြေတယ်ညတော့ကဖေကြီးကပြောတယ်ပန်းပေးရဆိုတာအရှုံးပေးတာတဲ့ပန်းပေးခံရတဲ့သူကအနိုင်ရတော့ပျော်သွားတာပဲတဲ့အဲ့ဒီတော့သမီးဒီစပယ်ပန်းကုန်းလေးကိုကျောင်းယူသွားမယ်ပြီးတော့လေသမီးဆီယာမကိုပန်ပေးလိုက်မယ်အမေသမီးရဲ့နှုတ်ကမမျော်လင့်တဲ့စကားတန်လေးကြားရတော့ကျွန်တော်ရင်ထဲတိတ်ကနေတုန်ခါသွားတယ်ထင်မိတယ်။ထပ်၍သမီးကျွန်တော်ကိုလှမ်း၍ပြောလိုက်တဲ့စကားလေးကဖေကြီးသမီးဒီကြောင်မှာပဲဆက်ပြီးနေမယ်။သမီးကြောင်မပြောင်းတော့ပါဘူးနော်။ဆရာမကိုပန်းပေးလိုက်မယ်အမေလို့သမီးပြောခဲ့တဲ့အဲ့ဒီနေ့ကစပြီးသမီးကစိတ်ပေါ်ပါရှင်လန်းစွာနဲ့နေ့စဉ်ကြောင်းတက်ခဲ့တာကိုကျွန်တော်တို့တွေ့မြင်ခဲ့ရပါတယ်ကြာတော့လေကြာခဲ့ပြီနှစ်ပေါင်း20ပင်ကျော်ခဲ့လေပြီသမီးတို့ပညာသင်ကြားစီးပူးခဲ့ရာကျောင်းကြီးရှိရောက်လေတိုင်းထမင်းမှုထဲတဲ့ချင်းလေးတွေကိုစီဆွဲပြီးကျောင်းတွင်းသို့ဝင်သွားကြတဲ့သားငယ်သမီးငယ်လေးများကိုမြင်တွေ့ရလေတိုင်းသမီးရဲ့ပုံရိပ်ကလေးကိုပြန်လည်မြင်အောင်မိပါတယ်။ထိုနေ့ကသမီးကဘယ်ဘက်လက်ထဲမှာထမင်းမှုထဲတဲ့ချင်းလေးကင်ညာဘက်လက်ထဲမှာစပယ်ပန်းကုန်းလေးကိုကင်ထားရင်အဖေဖြစ်သူကိုလှဲ့ကြည့်လှဲ့ကြည့်နဲ့တက်တာလှုပ်ရင်ကျောင်းဝင်းထဲသို့ဝင်သွားခဲ့လေတယ်ယခုတင်ဆက်ပေးလိုက်တာကတော့ပန်းပေးသူဆိုတဲ့ဇလန်းတူလေးပဲဖြစ်ပါရဲ့။နားတော်တာဆင်ပေးတဲ့မိမပြည်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။ယခုဇလန်းလေးကတော့ငွေတိုင်းမဂဇင်းမှာမြင်းမူမောင်းနိုင်မိုးရေးသားတဲ့ဇလန်းတူလေးကိုအတန်ဇလန်းဖြစ်လိုက်မြန်မာကတင်ဆက်ခြင်းဖြစ်ပါရဲ့။နောက်ထပ်လည်းထပ်မံတင်ဆက်အောင်မှာဖြစ်လို့လိုက်မြန်မာ YouTube Channel နဲ့ Facebook Page များကို Like and Subscribe လုပ်ဖို့မမေ့ပါနဲ့နော်။နားတော်တာဆင်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ။